तू ब्योध लुवा बे अटै मा यान छि के चार हा चनो ल तू यान छि कर नीले चनो आईडी ने नीले सो बालो चने तू बलो चनो तू मेना टियो लो चनो रेस्पेक्ट पे केरा मोहुला लोनली म्या मेक थारे का तचिन वेरा से थिंग कौन अको सिनसा जी चनो तू ट्वे मोबाइल वे बी याई पीटा दे तू पारे तचिन द बोको रो मा तू मटिन पे उ सो रो तू हा बलो ဒီပေါ်မှာနမောနမက်နိုင်တယ်လေအဲ့တော့ကျွန်တော်ပြောတဲ့စကားမှားလားသစ္စာမရှိဘူးဆိုတာအဲ့တော့ကလည်းသူ့ကိုကျွန်တော်အနုပညာကြီးပေးငှားတယ်ကျွန်မစာချုပ်ရှိတယ်အဲ့စာချုပ်တည်းမှလည်းပြောပြအောင်အဲ့စာချုပ်တည်းမှဆိုရင်ပွဲပွင့်နဲ့ပွဲတွက်ပေးရမယ်ဘလူ officially ပညာဟောတွေတင်ပေးရမယ် pressure လာရမယ်အကုန်ပါတယ်ကျွန်တော်တို့စာချုပ်တိုင်းလုပ်မဆိုရင်သူနဲ့ကျွန်တော်နေရရုံရောက်ခက်ရောက်တွေရောက်ကုန်ပါလေပြောတဲ့စကားတည်းမှမုန်းတာတစ်ခုမှမပါဘူးအခုလည်းကျွန်တော်မမုန်းပါဘူးဒါပေမဲ့ကျွန်တော်သိလိုက်တာတခုကတော့နောက်ဘယ်တော့မှအလုံးမလုပ်တော့သူရေးမရေးတော့မသိဘူးဗောနော်သူရေးထားတာလေးတော့ကျွန်တော်တွေ့တယ်ကျွန်တော်ကတိုက်ခတ်ခြင်းလို့မဟုတ်ဘူးပုတ်ခတ်ခြင်းလို့မဟုတ်ကျွန်တော်စိတ်မကောင်းဖြစ်နေတဲ့ချိန်မှာကျွန်တော်အားပေးမလို့မရှိလို့ကျွန်တော်သူ့ကိုပြောလိုက်တဲ့သဘောကဘာကြောင့်လဲဆိုတော့အခုကျွန်တော်ကာလီကခိုးကူးခံနေရတဲ့အချိန်မှာကျွန်တော်ဝင်းရဲ့မဲ့လူကတကယ်ကျွန်တော်နဲ့လက်တွဲခဲ့တဲ့ဒီမခိုင်နေဝေဟလာဒီဟိုဘာလဲနေရဲဟလာဒီဘရန်ဒိုလီဝင်းရံပြီးတော့ကျွန်တော်ဟိုဘလူကူညီရမလဲဘလူဒေးလီဒီဥစ္စာကိုဖြည့်ရှင်းပေးရမလဲလို့ပြောတဲ့အချိန်မှာသူဒီဒီကားမှာသူ့ကိုကျွန်တော်ခေါင်းဆောင်မင်းသားအနေနဲ့ငှားပြီးကျွန်တော်ရိုက်ခဲ့တာเนาะဟို promotion လုပ်ဖို့ခေါ်တော့လည်းသူကမလာဘူးဒီဥစ္စာကိုကျွန်တော်တို့ဒီ application အကြောင်းပြောဖို့ရိုက်ဖို့ခေါ်တော့လည်းသူကမလာဘူးမလာဘူးဆိုတော့သူကမငင်းမဲနဲ့ကျွန်တော်တို့ကိုဤတော့မှာဖုန်းနေပိတ်ပိတ်ပြတဲ့သူကအဲ့လိုမျိုးနောက်ဆုံးဘလောက်တိဆိုလဲဆိုတော့ဒီပွဲတက်ဖို့အတွက်သွားဖိတ်ပြီးတော့အိမ်တိဖိတ်စာဖိတ်ပြီးဖိတ်တာတော့သူကမလာဘူးထားလိုက်အောင်ကျွန်တော်လက်ခံတယ်အဲ့ဒီတိလည်းလက်ခံတယ်သူမလာနိုင်လို့မလာဘူးကျွန်တော်ပြောတာပြသူ့နာမည်နဲ့တချင်းတစ်ပုတ်တင်ထားတယ်အကိုတို့ယူကြည့်လိုက်ပါကိုကိုပြီးတော့ဆိုတော့တချင်းလေးတစ်ပုတ်ကသူနဲ့ရွှေသမီးနဲ့ရိုက်ထားတယ်ပလေးပတ်တစ်ပုတ်လုံးကိုကျွန်တော်တို့ကဟို promotion အနေနဲ့အဲ့ဒီတချင်းလေးတစ်ပုတ်တော့မှသူယူပြီးတော့သူ့ YouTube ပေါ်မှာတင်ပြီးတော့သူ့ page မှာတင်ပြီးတော့ဒီကားလေးကတော့ silver အမှပြနေတယ်ဆိုသူရေးပေးလို့မရဘူးလားကျွန်တော်ဆိုလိုတဲ့တပွားဘာဖြစ်လို့လဲကျွန်တော်နဲ့သူနဲ့ပါသူပြောသလိုပါပဲအတိတ်မှာအရန်ချစ်ခဲ့ကြတာဟာကျွန်တော်လည်းသူ့ကိုအရန်ချစ်ခဲ့တယ်ညီလေးကျွန်တော်အိုက်တင်နေညီလေးဆိုဘာလို့ကျင်းနေသူ့ကိုဘလို့ကျွန်တော်သူ့ကိုမင်းသားတယောက်လို့ကျွန်တော် respect ပေးခဲ့တာမဟုတ်ဘူးလားသူရေးခဲ့တဲ့စာကိုကျွန်တော်အဲ့တော့ तू ကရေးမရေးတော့မသိနောက်တဲ့မီဒီယာတစ်ခုကနေ तू ကရေးတယ်ဘာလဲပါပါလေးနဲ့တုံ့ပြန်လိုက်တဲ့ဟိုလင်းအောင်ခဲတဲ့ तू တုံ့ပြန်ပါကျွန်တော် तू ကြိုက်တဲ့လောက်တုံ့ပြန်ပါဒါကကျွန်တော်ကဘာမှကျွန်တော်ရင်ထဲမှာရှိတဲ့ဟာကိုကျွန်တော်ပြောပြလိုက်ဒါပေမဲ့လူတယောက်ရဲ့အဲလူတယောက်ရဲ့လုတ်ခဲတဲ့အကျိုးကျေးဇူးကတနေ့သူ့ဘက်ကိုပြန်ပြီးတော့ဟိုတိမှာပဲလေအခုကျွန်တော်ကသူ့ကိုမုန်းလို့ပြောလိုက်တာမဟုတ်ဘူးကျွန်တော်စိတ်မကောင်းပြီးပြောလိုက်တာဒီကောင်ကျွန်တော်ကဘာဖြစ်လို့ဒီလောက်ဒီဖြစ်တာလဲဆိုလိုတဲ့သဘောအခုတော့ကျွန်တော်တခုပြောပြမယ်ရာဇဝင်မှာဟိုကောင်းပြည့်တဲ့သူနည်းညီကိုဝင်းခွဲလို့ပြောတယ်ကောင်းပြည့်ကိုပထမဦးဆုံးမင်းသားဖြစ်အောင်စွာကြုပ်သွားငှားပေးတာကျွန်တော်မေးကြည့်လိုက်ကောင်းပြည့်ကိုပြူရောင်ရဲတိုက်ဆိုတဲ့ကားမှာရိုက်ဖို့ဆိုပြီးကောင်းပြည့်ကိုကျွန်တော်သွားရှာပေးတာရှာပြီးတော့ကျွန်တော်ကကိုစော်တို့လက်ထက်ကိုကျွန်တော်အပ်ပေးခဲ့တာဒီနေ့တိတိကောင်းပြည့်နဲ့ကျွန်တော်နဲ့ရုပ်ရှင်တွေကောင်းပြည့်လမ်းတွေ့ကျွန်တော်နှုတ်ဆက်တဲ့ဥဘာလဲကောင်းပြည့်ရဲ့ညီဝင်းခွဲဆိုလို့ကျွန်တော်ကလည်းအဲ့ဒီဆန္ဒနဲ့အော်သူကောင်းလေးမစိုးဘူးဒီကောင်းလေးကိုတော့ငါခေါ်ရိုက်မယ်ဆိုပြီးစိတ်နဲ့ခေါ်ရိုက်တာအခု तू ကအဲ့လိုပြောပြီးတော့ तू ဖန်တွေဘာတွေကတော့ပြောတာပေါ့ဗျာတချို့ဖန်တွေကတော့ပြောတာဒါမှအဲ့ဒီဖန်ဆိုတာဟာလည်းအတကြီးတဲ့လူတွေသူတို့ဘက်ကနေပဲသူတို့ကိုယ့်ဘက်ကိုပြန်စဉ်းစားကြည့်ပါကျွန်တော်ဘဝကအကျိုးအယုတ်သွားတာလေကျွန်တော်အကျိုးကယုတ်သွားတာသူလုတ်တယ်လို့ပြောတာမဟုတ်လေဟိုကျွန်တော်အကျိုးကိုဒီကုနာခိုးကူးပြီးတဲ့ကြီးတဲ့လူတွေကြောင့်ကျွန်တော်အကျိုးရောက်သွားအဲ့ဒီအချိန်မှာကျွန်တော်ဒီလိုဒုက္ခရောက်တဲ့အချိန်မှာသူတို့ကျွန်တော်ဝန်းဝန်းရမှာမဟုတ်ဘူးလားကျွန်တော်ကုနာပြောလို့ဒီကမှာ तू ပါတာလေ तू ကခေါင်းဆောင်နေတဲ့ဟီးရိုးလေကျွန်တော်ပြောပြတာရွှေသမီးနဲ့ तू နဲ့တောက်လျှောက်ဒီဇာကားမှာ तू ကြောင့်လဲဒီဇက်ဖြစ်လာတာလေဒီဟာလေးကို share ပေးခြင်းပဲဖြစ်ဖြစ်တော့ကျွန်တော်ကုနာပြောလို့ तू တချင်းနာမည်နဲ့ तू နာမည်နဲ့တချင်းရိုက်ထားတာတော့မှာကိုယ် तू မတင်ပေးဘူးဗျာအခုဒါကြုံလို့ပြောတာပါဟိုတရက်ကဆိုကျွန်တော်ကိုနေတို့စာပို့လာတယ်အဲကျွန်တော်ကောင် तू ဝင်ကြည့်လိုက်တယ်ကြည့်ပြီးတော့အဲ့တချင်းလေးကိုလည်း तू ကြိုက်တယ်အဲ့တချင်းရေးတဲ့လူကဘယ်သူလဲ तू အတွက် तू တချင်းလေးတွေ तू လုတ်เสียရှိလို့ကိုစာမီဆက်တွယ်ပေးလို့ရမလားလို့ကျွန်တော် तू ပြောလာတယ်ဒါ तू ဝင်ကြည့်လို့ဒီတချင်းကိုတွေ့လို့လေအဲ့တော့ကျွန်တော်က तू အဲ့တောင်ကြီးမှာနေတဲ့အဆိုတော်ချူချူဆိုတာပေါ့နော်အဲ့ तू group ကိုကျွန်တော်အဲ့ तू ရဲ့ဖုန်းနံပါတ်တွေပါတယ်ရောကျွန်တော်ရှာပေးမယ်ကိုဆိုတော့ तू ရှာပေးလဲ तू တို့အဲ့တချင်းကို YouTube မှာလည်း तू တွားကြည့်တယ်တဲ့ original တွေ့တယ်ပေါ့နော်အဲ့ဒီလိုဒီတခြားသောလူတယောက်ကတော့မှဒီတချင်းလေးကိုကြိုက်လိုက်အဲ့တချင်းလေးက तू အတွက်ကျွန်တော်ရဲ့ဝယ်ပြီးရိုက်ပေးထားတာကိုရာတချင်းဝယ်တာဆယ်သိန်းကုန်တယ်အခုစဉ်းစားကြည့်ကျွန်တော် तू အတွက် mobile ဝယ်ပြီးရိုက်ပေးထားတယ် तू ပါတဲ့တချင်းတပုတ်ကိုတော့မှ तू မတင်ပေးဘူးဆိုတော့ तू ဟာဘလောက်ဒီပေါ်မှာနမောနမက်နိုင်တယ်လေအဲ့တော့ကျွန်တော်ပြောတဲ့စကားမှားလားသစ္စာမရှိဘူးဆိုတာအ
ไอ้ตัวจองจนเราแล้วตู้อัศวะตัวไม่หลบบ่าวตู้แล้วจนเราอัศวะไม่หลบบ่าวจนเราแล้วตู้อัศวะเปียวเสียจองไม่ใช่ตู้แล้วจนเราอัศวะเปียวเสียจองไม่ใช่บ่าวถ้าใบแม้ยกชินธรรมเดียวก็โกลุเตตัวโกไซเตเป็นน่ะกูตะนี่เข้ามาเฮ้ยหมดเลยจนเราตู้อนุปัญญาจิตปี้ไหยตาจนมาสาจุบชื่ออนุปัญญาจิตปี้ไหยตาพี่รอจนเราหม้อบีมาเต้บีไหยโดแล้วตู้หม้อบีมาอะญานี้ตู่เวโหเตมาท้าพี่ตาจนเราตู้เยบุอศีลเตปี้ตาตู้เวเมนดาเตียวตู
ကျွန်တော်တပည့်အရင်ထဲမှာတောင်ကြကြပြကြကြနေတဲ့ကောင်အဲ့ဒီကောင်ဘာခိုင်ခိုင်ရတယ်အခုပြဇောက်ဝင်ကောင်ကိုကြည့်လိုက်ပြဒီမိမတယောက်ရဲ့ဘောလီနဲ့ဘုံပြူကိုနမ်းဖို့ဆိုတာဘယ်မင်းသားမှလုပ်ရဲမှာမဟုတ်ဘယ်သူမှမလုပ်ဘူးကျွန်တော်တခုမဲ့ပြောတယ်ဒါမင်းငါ့ကိုဒါလေးတော့မင်းလုပ်ပါမင်းလုပ်တယ်ဒီကောင်ဒီကောင်ကျွန်တော်ကြိုက်တဲ့ဆိုတာကဒီကောင်ကစက်ကောင်ပဲစိတ်ဝ
Nitalin, Hala, Pongshan, Leon K. Tobira Valley, you know, or two men of the Nebido Pong do Tobira Valley, or Senior Lina Bajon or Tabira. Two, you know, Molu ladies, Agapura, Modaro, Midiaro, Tuba, Dugonzi, Chital of Tetano, any pure Zagarama, Mona, Tacuma, Bau, a good legend of Momomba, Tabi met, you know, Tilata, Tacua, and Noberoma, Lomoloto. Babuluzo, Dilu, say that she the Lumunaco, Lolo, who best say him, I don't Maloda Gaune, as well. I don't want to do, you know, a Nupina, J, being her, Joma Sajo Shire. I Sajo Demal, Pyopia, I Sajo Demasu, Puebo and a Pertrapiame, Pelu. Officially, Pina, what it be a me, pressure liam, eh? A compare. General Sajo Dan Lomas, Dunajononia, Yoya Gayo, Yago Mali, Hamajono Arari, Simonsaba, Chono, Chono, Kanzania, Chono Vetira, Vado, Chono, Gulashi, Chonoka, Kuguro, Ariludi, Dokari, Yoni, Chima, Tintonia, Kondara, Tainia, Mea, the Usuro, oh, the Chua, Chono, Oganibro, Hatai, BGB, Webana, Yira, Rivabia, Ara Taliba, Ku Kanzabuma, Ku Diba. Hotamala, go Lego Puroma, Amling Abulai da Alu Tijama, a goa to meow hard I be jama. At a general lumu mepibas in ever shoot down by. Chesule me itemare, media guene, gulumu, amyati, you know, la may be that way, or Chesumi itemare.